Alumni mingla ba, alumni jen song tu yara tuwe wandare, alumni ni kong jam malia shile me lo cuma tuwe yongji de. Di depan ka cuma ro kebalong saya, aten ori ka pige de Sunday ma, Palm Sunday so biro, tama biro, no, tanluin kan ni so biro, tama bi jumpa jara pide kebal de kulongan de biro, biro masla nasa konya ni aso ini pass over, no di patkapwe jumpa ya ni pide. เนาะตะบัดลงหมดเนาะตะบัดลงจิ้มบ่าได้คนเนี่ยเหมี่ยวได้นี่มาซาพี่แล้วจมารู้เยซูคริสต์เจ้าเนี่ย Good Friday ဆိုပြီးတော့လဲจิ้มบ่าတာဖြစ်တယ်လာမဲ့တောက်ကြနေအဲ့တော့จมารู้ Grace Night မှာ Good Friday จมารู้ရှိသွားมาဖြစ်တယ်ပြီးရင် 3 ရက်เหมี่ยวได้နေ့မှာเยซูคริสต์เจ้าဖះဟာထားเหมี่ยวတယ်အဲ့တော့ 3 ရက်เหมี่ยวได้နေ့က Di debat longha kriyan itu alon tension ya apa lepje de alon atomnya tarik apa lepje barai. Ro cuma ini le di ni ma pada kapu ini pada biro nogo betul winga doa jenap je de pada kapu ega piad king kurenga itrila lurigo something ya melo main ma kere puere nyai de ane terkup je de alon le ti ma ba ro pada kapu ha alon me ayeji de itrila lurigo be ayeji dah mahobabu Jemaru Yongji tu kriyan ni, atau le, ayeji le, boleh dekup je bar. Bahagian le, so di ni mac jemaru lila tu ame. Tapi cua le, pada kapu ane pada binti menyeni le, duri le, si le. Cua le Yesus Kristus ngari pada kapu tu tengen, adalau binti dhar. Ame jemaru baka ni, bari pinse molo le. Payah dekinga bari jemaru go zghap yo jen le, so le ya. Di ni nogo bedo ane jemaru cishu tu ame apa cete. Amin. Ero jemaru ye atat daga, payah dekinga. Restoration loaded payah pade. Amnya mana pion le biro, pion le lupa de payah kan, kaitan de payah kan pade. Itre lalu le, aku tu bima, ni pion leya jo, leya ni tomze, ati jap yo ame suino, leya ni tomze jung kaya le. Ame payah kan atau rogo, join no kaitan le. Hallelujah, ame. Orjema ro payah kan di redemptive. Kau pade, luar itu juan nak kaitan beri payah. Cuma ruh ye kul lashi achei malle, cung dua ni ari ari deh ma. Cuma ruh juan nak kaitan beri jene payah pade. Amin. Kalau di no pade ye asal usah amin soino. Ya kau ni tu ye tariga, eguru pigo yau tuar eh, yau tuar eh kama yota sih apa pade atu jang eguru pima tu ramya na ayah yar. Tapi yota tisong bi nama. Paro dewa pola, paro garo, aku tu sembunyi ni, alam paro lu berkorah. Tapi di moshi ye kekala ma pola de paro garo, alun cencuk de, kangsam je de dua. Idrila luri ko lumiorong tapo yandra tu jozare, eri kama payad kenge luri, idrila luri ya payad kengo obiro korre. Payad kenge jono ro ko kete ma, jono ro di la awam menenai nobu. So biro tu payah go or, Hallelujah. Di ni cumaru yongji duri le payah kengo obo yandra lu ade, oyang payah kengo cumaru go kenau map cete. Amin. Biro bawa payah kengo oyang payah kenau le me, Hallelujah. Amin. Ero no jenduga tu go tempo jozar. Ero paroga tu go bahpio le soin, yau jale kali mui le soin, mithe go bicha ya me. So biro amin thok. Amin an ozia kau ne. Paroga alam itu, main mainnya cima, itu rela luria, pobi ro agau ni, mui apa agau ni? Ro, wanzui dari ulle paroga marah ni, kali lama mui pebo, no, yau jali ni soin, tapi po, main mata bi me, itu rela luria, adi cima ma pobi ro mui ra, bela agau ni so wanzui dari ramalaya dari itu kali ya mui bi ni. No, tu ada biar tenari alam pesen bida pesen ni. No, ro parole like biro tengok mia. Di mana cuma bahannya ada leso. Yang tu kat tapu jauza lili. Cuma ruga popi ro aji ama pesen. Ame. Rute mana waktu masa le. Yang tu ka. Rute mana kita yomji dure ko tapu yang ro jauza le. Am yomu tu nila ni ne pin ni de. Alam le mami maba. Petru no petru ruga thamcha le. Tte panu ko. Jauh kene pautan de, amio-mio ni mana ni sade. Tapi ini teri ma, yumji duriya amne doau, apa jila? Biar bang apa jila bu piya me. Ame, yenduga piya si bu lobi me, ngaruga toba bu yendra loya me. Biar bang cuma ne toba bu yendra loya me. Kauji piya bu yendra piya me. Ame,
ไอ้รู้เจนอีตรีลาลูริกาปูพี่รออาจีเดไอ้ยังก้าทับปูอาจีเดเปียวบอกชัวร์เนี่ยจูไอ้ยังก้าทับปูอาจีเดฮาเลลูยาไอ้ชัวร์เราดิพี่แต่นารีเทมาสิ่งที่จะพี่รอพี่ตัวบุ๋มฮอบูไอ้ที่เทมาปูอาจีพี่รอปูพี่รออากางลาบุพเดพยายามก็เชื่อได้สิ่งที่ปูอาจีลาบุพยามะอาเมสุดท้ายเจเนปูอาจีลาบุพยามะเอวิงเกลิตยาก็เวงอาเจเนปูอาจีลาบุยันรับพยามะวันเยาว์เจเนปูอาจีลาบุพยามะยันดูก็เชื่อเจ้าสียามาพิเดฮาเลลูยายันดูก็บลูเบตตาตาบลูเบพิเศษบุยันลูลูมาพิเศษตัวเปียวบางจังหวะเนี่ยดูไอ้ที่เทมาพิเศษเมื่อเช่นนี้มาปูอาจีลาเมHallelujah. Then yom chi jen e po aji la me. Phaya go chute se na loun e po aji la me. Amen. Ero lo meo pite chay ma. Phaya ga mo shi sore tue chung u lut. Ero mo shi ga name lakana se gu piya re. Alon le di jang ti bida ba. Dame chima aneng e piyam piyo piya. Babilu le so khana ni chima toa jen e darai shing u. Alon u pa la zi jen lo pite. Ok ti bida so le ti khan biro na thao ma. Ye ji lo piyo ra pite. Ero tu ga name lakana se gu lo de. Ero name lakana se gu z lo nga.เอกรูนั่งเงยพยาเรเนตัสไซเนยาริพิเตอุบมาตรูกาโนปัทมาอุโซมโฉลูเดนเมลักนาสุยนัยมีโกโนตุยพี่อังโลไลเดแต่เกเรโนเอริมิกาตรูเยพยาพิเตเอกรูลูริกาเนพยาเรโกกวยราตรูนิสุเลโกกวยราเบยิงกังสุเลโกกวยราเบโนอากงโกกวยเดนีสุเลโกกวยราเบเอโรเนโอมาไลสีเดသူတို့ကိုကိုွယ်တဲ့ရင်ကောင်တွေကတနိုင်ငံလုံးပြည့်သွားစီပြီးတော့ကပ်ဖြစ်သွားတယ်။စသဖြင့်အမျိုးမျိုးသောနမိတ်လက္ခဏာတွေကိုဖျားကလုတ်တယ်။အဲ့ဒါတွေအားလုံးကသူတို့ကိုကိုွယ်တဲ့သူတို့ရဲ့ဖျားတွေ။အဲ့ဒီသူတို့ဖျားတွေကသူတို့ကိုပြန်ပြီးတော့ဒုက္ခပေးတာဖြစ်တယ်။ယန်သူကသူကိုကိုွယ်တဲ့အရာရှိတယ်။ဒါပေမဲ့အံ့ဩစရာကောင်းတယ်။ဖျားသခင်ကယန်သူကိုသူကိုကိုွယ်တဲ့အရာနဲ့သူ့ကိုပြန်ပြီးဒုက္ခရောက်စေတယ်။ပြောပါငါတို့ဖခင်ကပို့ပြီးတော့ခြေလှမ်းတာတယ်ဟာလေလုယာငါတို့ဖခင်ဖခင်တကာတို့ရဲ့ဖခင်ဖြစ်တယ်သခင်တကာတို့ရဲ့သခင်ဖြစ်တယ်ရှင်မယင်တကာတို့ရဲ့ရှင်မယင်ဖြစ်တယ်ထိုယေရှုဖခင်လက်ခုပ်တီးပြီးတော့ချီးမွမ်းရဟာလေလုယာအာမင်အဲ့နမိတ်လက္ခဏာ10မျိုးပြတယ်အဲ့ဒီအဲမှာနောက်ဆုံးနမိတ်လက္ခဏာကတော့ဒါတိတ်အရေးကြီးရယ်ပဋ္ဌကာနဲ့ဆိုင်တဲ့အရာဖြစ်ပါတယ်အဲ့တော့ကျမတို့ဒီအကြောင်းကိုဗမာမြင်ရလဲဆိုထွက်မြောက်အခန်းကြီး7မှာကျမတို့မြင်ရတယ်ပတ္တခါပွဲနဲ့အဇုမပွဲအကြောင်းကိုကျမတို့အဲ့မှာမြင်တွေ့ရအဲ့တော့နောက်ဆုံးနမိတ်လက္ခဏာကတော့ဖခင်ကပြောတယ်ဣတရီလာလူတွေကိုမင်းတို့ရဲ့သိုးကိုတတ်ပါသိုးကိုတတ်ပြီးသွားရင်မင်းတို့ရဲ့အိမ်ရဲ့အဝမှာတကြုပ်တွေမှာသိုးရဲ့အသွေးကိုတုတ်လိမ့်ပါအဲ့ဒီညမှာငါထံကနေလာတဲ့တေချင်းကောင်းငင်တမန်ကအေဂုတုပြည်ကိုစေလွတ်မယ်ဒါပေမဲ့မင်းတို့ရဲ့အိမ်မှာအသွေးတုတ်လိမ့်ထားတယ်ဆိုရင်အဲ့ဒီအိမ်ကိုငါကြော်သွားမယ်ငါရဲ့တရားစီရင်ခြင်းဘေးဒဏ်ကအသွေးတုတ်လိမ့်ထားတဲ့နေရာမှာမတက်ရောက်ဘူးဟာလေလုယာစဉ်းစားကြည့်ပါအိမ်ညမှာတေမင်းကောင်းငင်တမန်ရှိတယ်တစ်ဖက်မှာတစ်ဖက်မှာတေမင်းကောင်းငင်တမန်ရှိတယ်ဒါပေမဲ့တစ်ဖက်မှာလဲဖခင်သခင်ရဲ့ယေရှုခရစ်တော်ဖခင်ရဲ့အသွေးတော်ရှိတယ်။ဟာလေလုယာ။အဲ့ဒီအချိန်မှာတော့သိုးတငယ်ရဲ့အသွေးတော်ပေါ့။ကျမတို့အတွက်ကတော့ယေရှုခရစ်တော်ဖခင်ရဲ့အသွေးတော်ရှိတယ်။ဘလို့ပဲဖြစ်စည်းခြင်းကတစ်ဖက်မှာလာပါလေစေ။တစ်ဖက်မှာယေရှုခရစ်တော်ရဲ့အသွေးတော်ကကျမတို့ကိုကားခွေပေးတယ်။ယေရှုခရစ်တော်ရဲ့အသွေးတော်ကကျမတို့ကိုလုံခြုံစေတယ်။ယေရှုခရစ်တော်ရဲ့အသွေးတော်ကကျမတို့ကိုကေတင်ပေးတယ်ပြောပါအောင်ကျမနဲ့အတူအသွေးတော်ကကေတင်ပေးတယ်အာမင်အဲ့ဒီညကအေဂုတုလူတွေအတွက်ကတော့ဆုံရှုံခြင်းဒါပေမဲ့ဣသရေလလူတွေအတွက်ကတော့လွတ်မြောက်ခြင်းဖြစ်နေတယ်မိတ်ဆွေနဲ့ကျမတို့နားလည်မှာမဟုတ်ဘူးအခုဖြစ်ပျက်ကြီးတဲ့မှာကျမတို့ဆုံရှုံပြီလို့ထင်ထားတာဒါပေမဲ့ဆုံရှုံမှုမဟုတ်အဆုံးသောနေ့ရက်မှာကျမတို့မြင်တွေ့လာရလိမ့်မယ်အံအိုးပွေကောင်းတဲ့ဖရာသခင်ရဲ့ကေနှုတ်ခြင်းကိုကျမတို့မြင်တွေ့လာရလိမ့်မယ်။အာမင်။အဲ့ပွဲမပြီးခင်မှာစိတ်ဓာတ်မကြပါနဲ့။အစုံထိတိုင်အောင်ကြည်ပါ။ဖရာသခင်ဒီမကြခင်မှာမနဲ့မိုးလင်းစေတော့မှာဖြစ်တယ်။အဲ့ဒီခါမှာသင်ရဲ့လွတ်မြောက်ခြင်း၊သင်ရဲ့ကောင်းချီးမင်္ဂလာကိုအစုံမှမြင်တွေ့ရလိမ့်မယ်။ပြောပါအောင်ဘေးရတငယ်ချင်းတငယ်ချင်းဘေးမှာရှိရဲဆိုပြောတာ။အစုံထိတိုင်အောင်သွားပါအာမင်မင်းတို့လွတ်မြောက်ခြင်းရှိတယ်ဟာလေလုယာအသွေးတော်ကသူတို့ကိုလုံခြုံစေတယ်အဲဘာကြောင့်အသွေးတော်တုတ်လင်းရတယ်လဲဆိုတော့အဲ့ဒီအသွေးတော်ကဖခင်သခင်ရဲ့အမျက်တော်ကို
ကြိုသွားစီလို့ဖြစ်တယ်ဒါကြောင့်မလို့နာမည်ကော pass over လို့ပြောတယ် pass over တနည်းအားဖြင့်ပြောမယ်ဆိုရင်ကြိုသွားခြင်းတဲ့ပြောပါအောင်ကြိုသွားခြင်းဘာကြိုသွားတာလဲဖျားတခင်ရဲ့တရားစီရင်ခြင်းကကြိုသွားတာအကျမနဲ့အတူနော်ဒီနှုတ်ကပတ်တော်ကိုဖတ်စီခြင်းနဲ့ဘာလို့လဲဆိုတော့ကျမတို့ဒါ Bible study လေးလုပ်ဖို့လိုတယ်ထမင်းအောင်ခန်းကြီးနော်ခန်းကြီး7အငယ်73 74မှာတိုးတငယ်ဤအသွေးသည်သင်တို့နေရာအိမ်၌သင်တို့ဤလက္ခဏာတက်တည်ဖြစ်၍ထိုအသွေးကိုငါမြင်သောအခါသင်တို့ကိုငါလွန်သွားမည်ပြောပါဦးကျမနဲ့အတူသင်တို့ငါလွန်သွားမည်အာမင်ထို့တော့အေဂရုပီကိုငါဒီဒဏ်ခတ်သောအခါဖြစ်စည်းခြင်းဘေးဥပဒိသင်တို့ကိုမသိမရောက်ရအေဂရုပီကိုဖျားသခင်ဒဏ်ခတ်တဲ့အခါမှာဖြစ်စည်းခြင်းဘေးကအသွေးတုံလိမ့်ထားတဲ့နေရာမှာမသိရောက်ကောင်းဤနေ့ဒီသင်တို့အောင်မေ့ဖို့ဖြစ်၍သင်တို့၏အမျိုးအစင်အဆက်မပြတ်ဤနေ့ရ၌ထာဝရဖျားအားပွဲခံရကြမည်ပြည့်ညတ်တော်ရှိသည်ဖြစ်၍ထိုပွဲကိုအစင်မြဲခံရမည်အဲ့ဒီမှာပတ္တခါပွဲဟာဘာကြောင့်မို့လို့ခံရတယ်လဲဆိုတော့အဲ့ဒီဖျားသခင်ရဲ့တရားမစီရင်မဲနဲ့သူတို့ကိုကြိုသွားပေးတဲ့အရာကိုအောက်မေ့ဖို့ရန်အတွက်ဟာလေလုယာပြောပါအောင်အောက်မေ့ဖို့ရန်အတွက်သတိရဖို့ရန်အတွက်ဖျားခင်ရဲ့စံစာတွေမှာအချိန်ချင်းသတိရဖို့ရန်အတွက်လူတွေကိုမှားတယ်ပဒကပွဲရလေတတိယဖို့ရန်တော့မှားတာဖြစ်တယ်အဇုမပွဲကလည်းဖယားခင်တတိယဖို့မှားတယ်ကျမတို့ခုချိန်မှာတော့တောက်သုံးနေပွဲတော်မင်္ဂလာဟာလေယေရှုခရစ်တော်ကားတိုင်းမတက်ခင်ညမှာတပည့်တွေကိုပြောတယ်ငါကိုအောင်မေတတိယဖို့ရန်ဤတော့အခါခါပြုကြလော့အဲ့ဖယားဒီကျမတို့ယုံကြည်သူတွေကိုအောင်မေစေခြင်းနဲ့သူပြုပေးခဲ့တဲ့ယေရှုကိုအောင်မေစေခြင်းနဲ့သူဘာလုပ်ပေးခဲ့တယ်လဲဆိုတာကိုအောင်မေစေခြင်းနဲ့ဟာလေလုယာဘာလို့လဲသိလားကျမတို့ကအရင်မေ့တက်လို့ပြည့်တနာရင်းနဲ့ဂျုံတဲ့အခါမှာဖယားသခင်ကောင်းမြတ်ခြင်းတွေကိုမေ့သွားကြတယ်အခက်ခဲတွေနဲ့ဂျုံတဲ့အခါမှာဖယားသခင်ကငါတို့ကိုကယ်တင်တဲ့ဖယားဆိုတာမေ့သွားတတ်ကြတယ်ညီကိုမောင်တို့မမေ့ပါနဲ့ကောင်းစားတဲ့အခါမှာလည်းဖယားသခင်ကြောင့်ဆိုတာမမေ့ပါနဲ့ဒုက္ခရောက်တဲ့အခါမှာလည်းဖယားသခင်ကကယ်တင်ခဲ့တယ်အခုလည်းကယ်တင်အောင်မယ်ဆိုတာကိုမမေ့ပါနဲ့ပြောပါအောင်ငါမေ့လို့မရဘူးလို့ပြောပါအောင်ဖယားသခင်ကိုငါမေ့လို့မရဘူးဖယားလုတ်ခဲ့ပေးတဲ့နမိတ်လက္ခဏာကိုငါမေ့လို့မရဘူးဟာလေလုယာအာမင်ပတ္တခပွဲကဘာပြောနေလဲပတ္တခပွဲမှာသူတို့ဟာတိုးတငယ်အသွေးကိုသူတို့ရဲ့အိမ်မှာတုပ်လိမ့်ရတယ်တိုးတငယ်ရဲ့အကြောင်းကိုသိတယ်မဟုတ်ဘူးအသွေးအကြောင်းကိုသိရုံမဟုတ်အသွေးကိုကိုယ်တိုင်တုပ်လိမ့်ရတယ်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာလည်းဒီတိုင်းပဲသွေးတော့အကြောင်းကိုသိယုံနဲ့မရဘူးယေရှုအကြောင်းကိုသိယုံနဲ့မရဘူးယေရှုအကြောင်းကိုသိပေမဲ့ယေရှုရဲ့အသွေးတော်ကသင်အတွက်ဖြစ်တယ်လို့မဝင်ခံဘူးဆိုသင်ဟာကောင်းကင်နိုင်ငံသွားမှာငရဲကိုသွားမှာဖြစ်တယ် sorry ပါသင်ခရစ်ယာန်ဖြစ်ခြင်းဖြစ်လိမ့်မယ်မိဘကခရစ်ယာန်ဖြစ်လို့ကျွန်တော်ခရစ်ယာန်မှာဆိုပြီးသင်ပြောကောင်းပြောလိမ့်မယ်ဒါပေမဲ့ယေရှုခရစ်တော်ကိုသင်ရဲ့အသက်တာထဲမှာကယ်တင်ပိုင်ရှင်ဖြစ်လက်မခံရသေးဘူးဆိုရင်အသွေးတော်ကိုသင်ရဲ့အသက်တာမှာတုပ်လိမ့်ခြင်းမရှိသေးဘူးဆိုရင်ကျမတို့ဟာဒီဖယားသခင်ရဲ့အပြစ်စီရင်ခြင်းကနေလွတ်နိုင်မှာမဟုတ်ဘူးဣသရေလလူတွေကအိမ်မှာသိုးတကောင်ရှိနေတာနဲ့သူတို့လွတ်သွားတာမဟုတ်ဘူးသူတို့အိမ်မှာအသွေးအကြောင်းကိုနားလည်နေုံနဲ့လွတ်သွားတာမဟုတ်အဲ့အသွေးကိုသူတို့ရဲ့အိမ်တကားမှာတုပ်လိမ့်ရတယ်ဒီနေ့သင်ရဲ့အသက်တာမှာယေရှုခရစ်တော်ရဲ့အသွေးတော်ကိုနေရာပေးမှာပဲထိုခရစ်တော်ဖခင်ရဲ့တွန်းလောင်းခဲ့တဲ့အသွေးတော်အပြစ်တွေကိုဆေးကျော်ပေးခဲ့တဲ့အရာကိုတုပ်လိမ့်မှာပဲဒီသင်နဲ့ကျမရဲ့ဘဝဟာလွတ်မြောက်နိုင်မှာဖြစ်တယ်အဖေရတဲ့အတရားစီရင်ခြင်းကလေဒီဖြစ်စည်းခြင်းဘေးကလေလွတ်မြောက်နိုင်မှာဖြစ်တယ်။အာမင်။အဲ့ပတ္တခါပွဲဟာအသွေးတော်ကြောင့်ငါဒီကေတင်ခြင်းခံစားရတယ်ဆိုတဲ့အရာကိုအောက်မေ့ဖို့ဖြစ်တယ်။မိတ်ဆွေဒီနေ့ဒီအချိန်မှာဒါကိုအောက်မေ့ဖို့ရန်တော့သိအရေးကြီးရယ်။ကျမတို့ဒီဖရားရဲ့ရှေ့မှောက်မှာအခုလိုမတည့်ရက်နိုင်တာ။ဒီလိုခင်ဆိုးရုပ်တွေကာလကြီးထဲမှာမတည့်ရက်နိုင်တာဟာသင်နဲ့ကျမကောင်းလွန်လို့မဟုတ်ပါဘူး။ကျမတို့အရန်တော်လို့မဟုတ်ပါဘူးအရန်လေလို့မဟုတ်ပါဘူးအရန်စမတ်ဖြစ်လို့ပုံနိုင်လွန်းလို့ခိုနိုင်လွန်းလို့မဟုတ်ရပါဘူးကျမတို့အားလုံးဟာအသွေးတော်ကြောင့်သာလွတ်မြောက်ခြင်းခံစားရတာဖြစ်တယ်ဒါကိုအောက်မေ့ပါအသွေးတော်ကိုယေရှုတော်ချီးမွမ်းပါအဲ့ဒီအသွေးတော်ကဣသရေလလူအားလုံးတစ်မျိုးနွယ်လုံးကိုကယ်တင်ခဲ့တယ်ဒီနေ့မြန်မာနိုင်ငံကိုကယ်တင်တာလေယေရှုခရစ်တော်ရဲ့အသွေးတော်ပဲဖြစ်တယ်အာမင်အသွေးတော်ကြောင့်သာလွတ်မြောက်မယ်ပြောပါအောင်ယေရှုရဲ့အသွေးတော်ကြောင့်သာ
lumyame. Ame, eri a tuiroga, kate and I net the goro she. Yeshu ye a tuiroga, kate and I net the goro she. Dago tomorrow, I'll me the diabo yandra lu ade. Hallelujah. Tomorrow the I'll me boy andra lu ade. Payad guinea piamate payapse. Tomorrow the Apishi dolebe, Payaga tomorrow go piamasi. Do ye a tuero atin piamasilo, Payaye shimama wing queen yado do ripilare. Biobong jumane do, Payashimamanga wing queen yado do pibi. Bajangle, a tuero jam pite. Amen. Any bim. But the carpwe a pima bono. Bassa piro through papwe, tapiro, weale, soro. Tomorrow tomia can you send it and a second sashima. Azuma poesure. Puego through wear. A nema through at the same mongo, sayat. To at the same mong sabuelo with ida. You know, Taniapi and living bread and living bread look to a corre. The same party mongo, sayat, puepit. Azuma puelo le corre. Rojima pajia ang a second sashima. To azuma puego, canyado a janghuga. Tone and like the no boche miago, ego do piganga, no sound the piwe. To a jam jam, pinato shidi a die, then noe a mule, a summer yet, tone yako, a mere sound ya jammy. But a mala say yenne, nya uma saye, nasita yenne, nya utao, then no the same apado mogo, saya jammy. Ame, a dimajiba, azuma puego le piaga saka in a bar at dole. Then no boche miago, boche miago, but do a pure aletilla, itrila lurigo. Pura. Payad can throw bloom yellows or bochi mialum yene. Throw go through a journey, Marugarum bama, Marua canyare lure, Nina yakare dure, Marua pietanare, Marua anere, Nime payad can bloop yol and bloom yellows, then no bochi lupure. Then it jumaro go jumaro payam yene at I'm yaw. Ame, loga diam yene, I'm a mane. Ame, yendurega de um yene, I'm a mane. Digoni balena mamishibu, bama malone, I mu, the navare lure. เตมเมเมเต็งโกเตอะลอมเมียนโมโลเรใจเตลูเรใจเตลอมเมียนโลยะเรโกโกโกอะลอมเมียนโมเวอะเยจีดาဖြစ်တယ်အာမင်ပြောပါအောင်ငါတို့ဖခင်ကဘိုးချေလို့မြင်တယ်ဟာလေလုယာအဲတင်းတို့ဘိုးချေများသည်တဲ့အဲကိုတို့ပြီကငါနှုတ်ဆောင်သည်ဖြစ်၍ထိုအကြောင်းကြောင့်အာဇုမပွဲကိုဘာကြောင့်စားရလဲဆိုတော့ဖခင်ကငါတင်တို့ကိုအဲကိုတို့ပြီကနေသူတို့ကိုယ်တိုင်ထွက်နိုင်လို့မဟုတ်ဘူး ဟာလေလုယာအာမင်ကျမတို့ရဲ့အခုအချိန်နေတွေထဲမှာလည်းဘသူနှုတ်ဆောင်ပေးမလဲဖရာသခင်ဟာလေလုယာအာမင်ကျမတို့ရဲ့အခုအချိန်နေတွေထဲမှာလည်းဘသူနှုတ်ဆောင်ပေးမလဲဖရာသခင်ကိုယ်တိုင်နှုတ်ဆောင်ပေးမှာဖြစ်တယ်ဟာလေလုယာလူတွေအသီးသီးကိုဖရာသခင်အသုံးပြုလိမ့်မယ်အချိန်နေတွေအသီးသီးကိုအသုံးပြုလိမ့်မယ်ဒါပေမဲ့အားလုံးရဲ့အထက်မှာထိန်းချုပ်နေတဲ့သူဟာဖရာသခင်ပဲဖြစ်တယ်ဟာလေလုယာဖရာသ
သူတို့ကကျွန်တော်မေးလိုက်မယ်ခါကျကျွန်တော်ဘလို့ပြန်ဖြေရမလဲလို့မေးတဲ့ခါဖះပြောတယ်ငါဖြစ်တည်တိုင်းငါဖြစ် I am that I am လို့ပဲသူကပြောတယ်ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာကျမတို့ကြည်ကြည့်တဲ့အခါဣသရေလလူတွေကိုအေဂုတုပြည်ကနေခေါ်နှုတ်ပြီးတဲ့အခါဖခင်သူ့ကိုသူဘလို့သုံးလဲဆိုတော့သင်တို့ကိုအေဂုတုပြည်မှာနှုတ်ဆောင်တော်ငါလို့အမြဲတမ်းသုံးတယ်။ဝါးဟာလေလုယာကြည်ပါဖခင်သခင်ကလေကျမတို့ကိုသူ့ကိုသူမိတ်ဆက်ပေးတဲ့အခါလေနဲ့ပဲမိတ်မဆက်ဘူးလက်တွေ့မိတ်ဆက်ပေးတဲ့ဖခင်ဖြစ်တယ်။ပြောပါအောင်ဖခင်ငါ့ကိုသူ့လက်တွေ့သိစေချင်တယ်။အာမင်အဲ့ဒီပြန်နောက်တစ်ခုသိဖို့လိုအပ်တယ်ဖခင်သခင်က तू လုတ်ပေးခဲ့တဲ့အရာနဲ့သူ့ကိုတွဲပြီးတော့မှတ်မိစေချင်လားကျမတို့ဖခင်ကလုတ်ပေးခဲ့တာတွေဘဝမှာအများကြီးပဲဒါမဲ့ဖခင်ကအဲ့ဒါနဲ့တွဲပြီးတော့မှတ်မိဖခင်ကိုကျမတို့ကမေ့လိုက်ကြတာများတယ်ဖခင်သခင်ဒီလေနဲ့ပဲသူ့ကိုကဲတင်တာမဟုတ်တကယ်ကဲတင်တာမြေကြီးကိုတကယ်လာခဲ့တာကားထဲမှာတကယ်အသေးခံခဲ့တာသုံးရမြောက်တဲ့နေ့မှာတကယ်ထားမြောက်ခဲ့တာဖြစ်တယ်သူဒီအနာရောဂါငြိမ်းနေပေးတယ်ဆိုတော့ဖျားဖြစ်တယ်ဆိုတော့လေနဲ့ပဲပြောတာမဟုတ်ဘူးသူကိုယ်တိုင်ခန္ဓာကိုယ်မှာမြောက်များစွာသောဒဏ်ချက်ပေါင်းမြောက်များစွာရိုက်နှက်ခြင်းခံရတယ်အဲ့ဒီအရာအဖြစ်သင်တို့ဒီအနာငြိမ်းပြီလို့သူပြောခဲ့တာ
any time in the mail, like an island, Yejibo, my Yaji Pianet. Amen. Paya the king go, Jamaru di tu di decay, lope de paya, tu lope de a time, Jamaru di tu, mammy boy and Rallo at. Jovan payao, mammy boy and Rallo at. Aume boy and Rallo at. Or it real lurio, pure piake, ma tenovo, ego du piani. Gay no de paya pijamo, minum mammy yame, mace with tila, Jamaru di ego du mamishiro. A choluria, go go go, coaching tea, cayare bagaji belo tenny dee. Go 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 naro, pama hopa, bulu tenny dee. Naboa toaba, na a dit he machine dee. Na swell engine de machine dee. Nagaro, oh, a married he machine dee. Naro chow yon jenny de machine dee. Go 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 macaumian dee. Go go go, ane de dulumian dee. Payad gambiore, nothing no, ego do pigani, gay no cape baby. Jovan, remember. I am free. Mammy ba, then ha lo myaw do du phit de. Remember that. Go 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 mammy bo lo at de. A pat ta kha pwe so ao me de pwe phit de. Ba go ao me da le. Phaya lou pe khe de a ya ne. Phaya lou pe chin chaung tin ba phit de le so de a ya go ao me bo yan twa phit de. Pyo paung juma ne atu nga bdu le so nga mammy bo yan twa lo de. Phaya thakin bdu le so nga mammy bo yan twa lo at de. Hallelujah. Amen. A pat ta kha pwe ma phaya thakin a tru go ခေါ်နှုတ်တယ်အေဂုတုပြီကနေသူတို့ကိုခေါ်ထုတ်တယ်အာဇုမပွဲကိုသူတို့ကိုခံခိုင်းတယ်အမြဲတမ်းမှာသူတို့ဒီနှစ်တိုင်းမှာမပြတ်စောင့်ရမယ်တဲ့အာမင်23ရက်ညဦးတန်သူတို့ဒီသစင်းမဲ့ပပသောမဟုတ်ခွနရက်လုံးလုံးသူတို့စောင့်ခိုင်းတယ်တနှစ်မှာတစ်ချိန်ခွနရက်စောင့်ခိုင်းတယ်ပြောပါအောင်ကျမတို့အတူငါအေဂုတုမှာမရှိတော့ဘူး အာမင်အဲ့တော့ကျမတို့နော်ဖခင်ကအဲ့ဒီအေဂုတုကနေသူတို့ကိုကဲနှုတ်တယ်ဆိုတဲ့အကြောင်းကိုအချိန်ချင်းပြောတာကိုကျမတို့တွေ့ရတယ်ထွက်မြောက်ဆက်နှစ်အငယ်50နှစ်မှာလည်းတစ်ခေါက်ထပ်ပြောတယ်အေဂုတုပြီမှာနှုတ်ဆောင်တော်မူသောအတွက်ကြောင့်ထိုနေ့ညကိုအထူးသဖြင့်သာရဖခင်၌စောင့်စရာကောင်း၏ဣသရေလအမျိုးသားတို့၏အမျိုးအစဉ်အဆက်မပြတ်စောင့်ရသောသာရဖခင်၏ညက၏ညပေသည်ထပ်ပြောကြည့်ပါအေဂုတုပြီမှ
ထမင်းအခန်းကြီး23အငယ်3ရောက်တဲ့အခါမှာလေမိုးရှေကလေသင်တို့ဒီကျွန်းခန်းနေရအေဂုရုပြည်မှာထွက်သွားသောဤနေရက်ကိုအောင်းမေကြလော့သင်ဒီအေဂုရုမှာမရှိတော့ဘူးအဲ့ဒါကိုအောင်းမေပါပြောပါကိုကိုကိုပြောငါအေဂုရုမှာမရှိတော့ဘူး အဲ့ဒါဟိုတမတ်မိဖို့ရန်အတွက်လိုအပ်တယ်ထမင်းအခန်းကြီး23အငယ်19မှာလည်းနောက်တစ်ခါထပ်ပြောတယ်ငါတို့ဒီအေဂုရုပြည်မှာထွက်တော့ကာလထာဝရဖျားပြုတော်မူသောဂျေဇုတော်ကြောင့်ဤတို့ပြုရ၏ဟုထိုနေ၌တားမြေတို့အားကြားပြောရမည်ဘာကြောင့်မလို့အဇုမပွဲကိုစောင့်ရမလဲဆိုတဲ့ရာကိုတားမြေတွေကိုပြောပါအဲ့ဒါဘာလဲအေဂုရုပြည်ကနေငါတို့ဒီ ထွက်လာခဲ့ပြီငါတို့ဒီတစ်ချိန်ကကြုံဖြစ်ခဲ့တယ်ငါတို့ဒီတစ်ချိန်ကနာကြီးချက်တွေနဲ့ရှင်သန်ခဲ့ရတယ်ငါတို့ဒီတစ်ချိန်ကအမားတွေလုပ်ခဲ့တယ်ငါတို့ဒီတစ်ချိန်ကအပြစ်ထဲမှာအသက်ရှင်တယ်ငါတို့ဒီတစ်ချိန်ကအမင်္ဂလာတွေမှာအသက်ရှင်တယ်ငါတို့ဒီတစ်ချိန်ကအနာရောဂါတွေထဲမှာအသက်ရှင်ဖခင်ကငါတို့ကိုအဲ့ဒီထဲကနေကယ်နှုတ်ခဲ့ပြီဒီထဲမှာဘယ်နှယောက်ကကယ်နှုတ်
တယ်ခုချိန်ထိကိုကိုခုချိန်ထိအေဂူဒူကနေလွတ်မြောက်တယ်လို့မခံစားသေးဘေးနာဖိအားနည်းနည်းပေးလိုက်တာနဲ့ငါကိုငါကိုကိုကိုအေဂူဒူပြန်ရောက်သွားပြီအိုးငါအေဂူဒူမှာပဲရှိသေးတယ်ကျမတို့ကိုကိုခုချိန်အေဂူဒူမှာရှိရလို့မမြင်ကျမတို့ဟာလွတ်မြောက်တော်သူတွေဖြစ်တယ်ဟာလေလုယာပတ္တကာမှာပြန်တည်ရပါပတ္တကာမှာပြန်တည်ရပါဟုတ်ပါတယ်တဲ့အတိတ်မှာအများကြီးနော်လူတွေရဲ့ပြောဆိုမှုတွေကြောင့်ကိုကိုကိုအကောင်းမမြင်နိုင်တာတွေရှိကောင်းမရှိနိုင်တယ်ပဝင်းကျင်ကတင့်ကိုမကောင်းပြောတဲ့အတွက်ကြောင့်ကိုကိုအကောင်းမမြင်နိုင်ကိုကိုလူဆိုးလို့မြင်နေသူတွေရှိတယ်အချို့ကလည်းကိုကိုအားနေတယ်လို့မြင်နေလူတွေရှိတယ်အချို့ကလည်းကိုကိုအသုံးမချဘူးလို့မြင်နေလူတွေရှိတယ်ပဝင်းကျင်ကြောင့်အတိတ်ကြောင့်အမေကျမပြောမယ်လူတွေဘာပဲပြောပြောဖျားဘာပြောလဲဆိုတာပိုအရေးကြီးတာဖြစ်တယ်ဖယားခင်ကျမကိုလူဆိုးလို့မပြောဖယားခင်ကျမကိုသူ့ရဲ့အချစ်ဆုံးလို့ပြောတယ်ဖယားခင်ကျမကိုသူ့ရဲ့မျက်စံတော်လို့ပြောတယ်ဖယားခင်ကျမကိုကယ်နှုတ်မယ်လို့ပြောတယ်ဖယားခင်ကျမကိုကာကွယ်မယ်လို့ပြောတယ်ဖယားခင်ကျမကိုကောင်းကြီးပေးမယ်လို့ပြောတယ်အဲ့ဒီအရာကိုပဲကျမတို့ကယုံကြည်ဖို့ဖြစ်တယ်ငါအေဂုတုမှမရှိတော့ဘူးဟာလေလုယာဖယားခင်မမေ့စေခြင်းနဲ့သူကယ်နှုတ်ခဲ့ပြီးပြီအာမင်တဲ့မှာအကြောင်းပြချက်ပေးစရာအကြောင်းမရှိတော့ဘူးငါမ
kau bu sura acang piat je pesi acang mshio bu. Ngah ane re sura acang piat je pesi mshio. Piat keng hateng ko yuen oke bibi piat eh. Ko ko pau ke arin piu mene ne. Ko ko change biru mene ne. Ko ko change re atwe korin ne ne dai ma shen dan biru mene ne. Piat aku dua lumia bibi piat eh. Piat aw me ba. Piat aw me ba. Ko ko piat the deep me ba. Ngah aku dua lumia bibi piat eh. Pihak lupa kehidupan memainnya, main tempat dulu leh so main dua leh me. Saat tempat itu mayunya amnya loka mah atasnya leh me. Eri kama mayunya jalan kuwe jalan leh me. Pihak lupa kehidupan maya mah mahu, pihak lupa kehidupan itu sekaya mah, tahu bang? Pihak lupa kehidupan maya mah mahu, pihak lupa kehidupan itu sekaya mah, sekaya mah. Halo le, ha siapa payah lupa ni ceno sekarang ni bahasa ini. Cuma ni tuji awak, cuma aja kan ini satu, angin sangat sejauh mana. Payah kan tu logo ego dua ni yuino kiri dua. Atau itu apa yang tu logo tiada sih yang ni lumiau sih kiri dua. Balu kain dah leh so tuji awak. Amin. Mesti saya lupa lah. Payah nak beror tentu kau yang apa je. Hallelujah. Ten sangat esok payah kan dia mateng aku naik hati melayu putih ni nape khodam apa je. Ayah ni macam tu sekam mumi otom buat emasih dalam ni. Cuma ni tu payah. Paro begini di ngaruh gu alway degu malu pen nedoka. Ego tu pihai lupa si, terasam pihai. Tahu apa orang gu tarap payah kumyat domu i. Tujuan, upah atau tulisan, ati, si demi aru go tarap ya a, jepu zoya mi, ko taro rin tau go yue ya mi hu, pianso ya mi, ini ayat ini, ten in lakana tete, ten mesi jama, ten jep ya mi, a jamu ga tarap ya di, aji do leto pih ngaru go, aku tu ma, no sound no movie hu, luro apio soli, di mana nak kata pihre. Harap jadi tenaga ego rupiah ni, aji deh letonen nau sami. Hemat di mana? Ayah saya wenda dia kau ni ya bahalai so, payah pior. Ego rupiah mana? Ngah tahu rego, tapi asyik ni aje mana? Menu yang tahu rega, atau itu orang longchong ke? Adi tu, adi tahu rega ngah atau payah? Jadi, payah lupa kira ayah aku amir eka, bahalau amal eh, sekaya mana? Payah atau payah mana? Degilori tahu dia atau mesin kaitem. Degilori tahu dia tegaya mah. Pablo lesop. Tiada si engine jauh mah bel luriya lumau. Lumia boleh anda bahkan ibu lola. Tiada si engine kamu kaya mah. Tapi me. Tiada si engine mah kuat biru payah teru atuiru apa longchom zeradi. Ini atuiru apa jenongchen kaya le. Tahu si demnya, terusnya, tahu si demnya, alam apa tu nebe signe deh le, payah ke nebe signe, amen. Cuma aku, nom zaman yang tolan ini pilih deh kak, cuma paham ya deh le so, payah ke, di signe deh pido ay, cuma posak kame, cuma sompi deh. Ay, mego, mebi kau gua pensiun dah, ay, yang awal yang asak kah dah be, aku le yang asak kah ni ya be. Tapi bahagian cuma ada yang lebih sudah milih, so cuma aku cuma pilih senchen ni kan. Di nego berdua, so kehabian. Hoteh, cuma ruah, ayam sekar deh pungsan mione, aku sekar lo mihara. Bapak lo leso, aku cuma ruah payah ye jesus ruah boji doa bihpet. Tapi kerum cuma pi ma cuma le doha yau tu nete ma cuma par. Tapi meso ina ma cuma le panai ne. Bapak lo leso dah, cuma ruah alung cungya me ayai. Beran suji pihat. Tapi me ini tema mapa beran. Jesus lo jangan bayi suji ni atas senkui yang ada ini. Jesus lo jangan cuma lo atas senkui yang ada ini. Ini ayah aku cuma lo kan kau lo mahu bu. Ini ayah aku payah kah gue belu. Ini ayah aduh cuma lo kah bobi lo segaya mah. Tapi atas seni ini dia so bo segaya mah. Cuma lo doha me yau pene Malaysia ni ngan macam lo luri ni deh. Posak gaya mah, nangen we mah sihir luar itu posu tambah mah, popi rong wejine bawen mah, ame? Cuma ruh popi rong sakap poyan rong mesin zaven eh, ateku me piro, bari nyituane ale, bari cuma ruh apit tempiro nene male. Orang kanza aja, ayah orang cuma ruh apa tension eh, nainga no suya re no, miu do luri no, mata ayah re luri cuma ruh apa tension, ras zati luri apa cuma kan you no, naal re cuma korang le pemir, dah pun lensong biora,
အရန်စိတ်ဆိုးတယ်ဒါပေမဲ့ကျမတို့အပြစ်တင်နေုံနဲ့မပြီးကျမတို့ဘာလို့ဖို့လို့လဲကျမတို့အဲ့ဒီအထေးထဲမှာပို့ဆက်ကြရမှာပြောပေါ့ပို့ဆက်ကြရမှာအာမင်ပတ်တခါဆိုတာဘာကိုတတိယဖို့လဲဖရားတခင်လှုပ်ပေးခဲ့တဲ့အတွက်ငါတို့ပြန်ပြီးတော့ဆက်ကြရမယ်ဒီနေ့မှာအသက်တာတွေပြန်ဆက်ကဖို့လို့တယ်ပို့ပြီးတော့ဒီကျမမြင်တယ်ကိုတော့ဒီကာလကြီးပြီးသွားရင်ကျမအရင်ကထပ်ပို့ပြီးတော့တရားဟောမယ်အရင်ကလည်းကျမတရားဟောတယ်။ဒါပေမဲ့ကျမပို့တရားဟောမယ်။ပို့ပြီးတော့ဆုတောင်းမယ်။အခုကာလမှာလေကျမပို့ပြီးတော့ဆက်ကပ်မယ်။အရင်ကထပ်ပို့ပြီးတော့ဆက်ကပ်မယ်။အရင်ကထပ်ပို့ပြီးတော့ကျမရဲ့ခန္ဓာအစွမ်းရှိသမျှနှလုံးသားအစွမ်းရှိသမျှဝိညာဉ်အစွမ်းရှိသမျှအားလုံးကိုကျမဖျားသခင်ပို့ပေးမယ်လို့ဆုံးဖြတ်တယ်။ဘာလို့လဲဆိုကျမမထိုက်တန်ပါဘူး။ဒီကျေးဇူးတော့ကျမတို့ခံဖို့တော့မထိုက်တန်ဘူး။ဒါပေမဲ့ခံရတဲ့အခါကျမတို့ပို့ဆက်ကပ်ဖို့ဖြစ်တယ်။အာမင်ကျေးဇူးတော်ဆိုတာလေအလွဲသုံးစားလုပ်ဖို့မဟုတ်ဘူးသီလားကျေးဇူးတော်ဆိုတာကပြန်ပြီးတော့ဆက်ကပ်ဖို့ဖြစ်တယ်ဖခင်တောင်းဆိုတယ်အချို့လူတွေကမသိဘူးဖခင်တောင်းတဲ့အပိုင်းကိုမေ့ထားတယ်အဲ့ဒီအကြောင်းတော့တရားမဟုတ်ကျေးဇူးတော်ခံရတဲ့အကြောင်းကိုတော့သိတယ်ဒါပေမဲ့ကျေးဇူးတော်ခံရတိုင်းခံရတိုင်းမှာပို့ဆက်ကပ်ဖို့ဖြစ်လာတယ်ဆိုတာသိဖို့လိုအပ်တယ်အာမင်ဟာလေလုယာကျမတို့ကတကယ်တော့ငရဲသွားရမှာပါယေရှုကြောင့်သာမဟုတ်ရင်ငရဲသွားရမှာကျမတို့ကေတင်ချင်းပေးတယ်ထာရသက်ပေးပြီးကောင်းငင်သွားခွင့်ရတာပိုဆက်ကပ်ဖို့ဖြစ်တယ်တကယ်တော့ကျမတို့ကအနာရောဂါနဲ့နေရမှာပါအမင်္ဂလာအားလုံးခံသင့်တဲ့လူတွေဖြစ်တယ်မဟုတ်တာတွေပဲလုပ်တယ်မဟုတ်တာတွေပဲပြောတယ်အမျိုးမျိုးကောက်ကျစ်ဆင်းလဲတဲ့အတွေးခေါ်တွေကျမတို့မှာရှိတယ်အမေအဲ့ဒီအပြစ်တွေအားလုံးကိုယေရှုကကားတယ်မှာဆေးကြောတယ်အဲ့ဒါဘာအတွက်လဲကျမတို့ပိုဆက်ကပ်ဖို့ဖြစ်တယ်ပို့ပြီးတော့သူ့ကိုပြန်ပေးဖို့ဖြစ်တယ်အာမင်ကိုနေခြင်းလိုနေဖို့မဟုတ်ဘူးကိုပို့ပြီးတော့ဖရားအတွက်ဖြစ်ဖို့သူ့အတွက်ဖြစ်ဖို့သူရွေးနှုတ်ခဲ့တာဖြစ်တယ်။သင်အတိတ်ကိုမမေ့နဲ့။သင်ဖရားတကယ်အတိတ်မှာကေတင်ခဲ့တဲ့အရာကိုမမေ့နဲ့။သင်ကိုအတိတ်မှာကေတင်ခဲ့တဲ့အရာအလုံးကအနာဂတ်မှာသူ့အတွက်ပြန်ဖြစ်ဖို့ပြောပါအောင်အတိတ်ကိုမေ့ရင်အနာဂတ်မှာဘာလုပ်ရမလဲဆိုတာလေမေ့သွားလိမ့်မယ်။အဲ့တော့အတိတ်ကိုမမေ့နဲ့အတိတ်မှာသင်ကိုဖရားကေတင်ခဲ့တာအခုဖရားသင်ကိုကေတင်တာအခုချိန်မှာလုံခြုံခြင်းပေးတာအခုချိန်မှာအသက်ရှင်ခွင့်ရတာအခုချိန်မှာစားစရာရှိနေသေးတာအဲ့ဒါတွေအားလုံးကသူ့အတွက်ပြန်ဖြစ်ဖို့ရန်အတွက်ပဲအာမင်ပြောပါအောင်ဖရားဆိုတာမရှိငါဆိုတာမရှိနိုင်အဲ့အတွက်ငါဖရားအတွက်အသက်ရှင်ရမယ်ဟာလေလုယာအာမင်ခံစားချက်ကတော့လူတိုင်းမှာရှိတာပဲခံစားချက်မကောင်းတာတော့အတူတူပဲဒါပေမဲ့ခံစားချက်နဲ့ကျမတို့သွားဖို့မဟုတ်ကုညီနိုင်ခွင့်ရတာဟာဂျေဇုတော်ကုညီပါလက်တွေ့ကြကြကူညီပါအကယ်လို့မိတ်ဆွေမကူညီနိုင်တဲ့သူဖြစ်နေတယ်အခုချိန်မှာခံယူရတဲ့သူဖြစ်တယ်ဆိုရင်လည်းအဲ့ဒီလိုလူတွေအတွက်လည်းကျမခဏလောက်စကားပြောချင်ဘူးလို့ဆိုအချို့အခုချိန်မှာဟာကျမတို့ကတော့ဒုက္ခရောက်နေတာဆရာမရေဘသူ့မှာလည်းမကူညီနိုင်ဘူးမထင်ပါနဲ့မိတ်ဆွေအခုကာလဖခင်တကယ်မိတ်ဆွေကိုကူညီပေးချင်တဲ့ကာလဖြစ်တယ်ဖခင်ပေးတဲ့အကူအညီကိုလက်ခံပါကျို့လူတွေကဖခင်ခင်ကိုပေးတဲ့အရာလက်မခံခြင်းဘုရားကိုပဲပေးခြင်းနဲ့နှလုံးသားရှိကောင်းပါလေဒါပေမဲ့ဖခင်ခင်ပေးလာတဲ့အခါမှာလက်ခံတတ်အောင်ကျမတို့ခံယူတတ်ဖို့လိုအပ်တယ်အာမင်ဖခင်ကတခါလေးကြိုင်သူ့ရဲ့ချစ်ချင်းမြတ်တာကိုကျမတို့ကိုပြချင်လို့ကျမတို့လက်ခံခိုင်းတဲ့အချိန်ရှိတယ်ကျမဘဝမှာလည်းကျမအမြဲတမ်းကြီးပဲပေးနေတာမဟုတ်ပါဘူးတစ်ချိန်တော့လည်းကျမလည်းလက်ခံခဲ့ရတာဖြစ်တယ်လူတွေများစွာမြတ်တာပြတဲ့အရာတွေလက်ခံဖူးတယ်အဲ့ဒီအရာကြောင့်လည်းအခုချိန်မှာလူတွေများစွာပြန်ပေးနိုင်တာဖြစ်တယ်အာမင်အဲ့ဒီလက်ခံတဲ့အချိန်မှာလည်းဂျေဇုရောချီးမွမ်းပြီးတော့လက်ခံပါအာမင်ဒါပေမဲ့ကျမတို့အားလုံးလုံနိုင်တဲ့အရာတစ်ခုတော့ရှိတယ်အဲ့ဒါဘာလဲဆိုတော့အကြီးမြတ်ဆုံးဖခင်ရဲ့ရှေ့မှောက်မှာအားလုံးဆုတောင်းနိုင်တယ်သင်ပစံရှိသည်ရှိဖြစ်စေမရှိသည်ဖြစ်စေလုံခြုံသည်ဖြစ်စေမလုံခြုံသည်ဖြစ်စေအခြေအနေတိုင်းနေရာတိုင်းမှာကျွန်တော်တို့လုံနိုင်တာအမျက်မျက်ဆုံးဖရာအရာခတ်သိန်းကိုအုပ်ဆိုးတဲ့ဖရာနဲ့ဓာတ်ရိုက်စကားပြောခွင့်ရတာပဲဖြစ်တယ်အဲ့တော့ကျွန်တော်တို့အားလုံးအတူတကွဆုတောင်းဖို့ရန်အတွက်ဖြစ်တယ်အာမင်ပြောပါအောင်အခုလိုချိန်နေမှာပို့ဆက်ကပ်ဖို့ဖြစ်တယ်အဲ့တော့ကျွန်မကနော်ဣသရေလလူတွေရဲ့အကြောင်းကိုကျွန်မကြည့်ကြည့်တဲ့အခါဗာမြန်တယ်လေဆိုတော့သူတို့ကလေဖရာကသူတို့တတိယဖို့ပြောတာဘာကြောင့်လဲဆိုသူတို့ကလေတကယ်မေ့လို့တကယ်မေ့တယ်ဖခင်ပြောတယ်သူတို့ကိုပတ်သက်ခါပွဲကိုစောင့်မို့အာဇမပွဲကိုစောင့်မို့နှစ်တိုင်းမှာနော်ဒီအရာတွေကိုပြုတ်ပြောပေမဲ့သူတို့မေ့လားဆိုတကယ်မေ့တယ်တရားသူကြီးမှတ်စာလေးရောက်ကုန်ယောရှုမှတ်စာမှာတော့နေမြေတွေကိုသိမ်းဟဟလားခါရဲတိုင်းပြည်မှာသွားပြီးဝင်စားပြီးဒါပေမဲ့တရားသူကြီးမှတ်စာလေးရောက်ရောဘာဖြစ်ပြီလဲဆိုဖခင်ကပြန်မေ့ကြည့်လူရဲ့တဘာဝအဲ့ဒါကေရင်ချင်းရတော့တော့မျက်ရည်လေးဆန်းလန်းဆန်းလန်းတယ်။တနှစ်လောက်တက်ကြွခဲ့တယ်။ပြီးလဲပြီးရောဖခင်ပြင်မေ့သွားတာ။အဲ့ဒီဖွဲ့ထဲမှာတင်မပါပါစေနဲ့။ကေလို့တင်မေ့သွားပြီဆိုဒီနေ့မှာပြင်ပြီးတတိယဖို့ဖခင်ခင်မိတ်ဆွေကိုခေါ်နေတာဖြစ်တယ်။
Hallelujah. Amen. ပြမြို့ဣသရေလလူတွေမြေတရားသူခြင်းမစားခန်းကြီး၃ခုရှင်းမှာမြင်ရတယ်ဣသရေလအမျိုးသားတို့ဒီသာရဖျားရှေ့တော်၌ဒူးစီရိုက်ကိုပြုတ်၍မိမိတို့ဖျားတင်သာရဖျားကိုမေလျော့သဖြင့်ဘာလဖျားများအာရှရာပင်များကိုဝတ်ပြုတော်ကြောင့်သာရဖျားဒီဣသရေလအမျိုး၌ပြင်းစွာအမျက်ထွက်၍မေတောပေါ်တာမိရှင်ဘရင် Christian, ကြောက်တုံးနေเนาะဖခင်ကျင်တို့ကိုရော်ရမြစ်ကိုကြော်တဲ့ခါမှလဲတတိယအောင်မေဖို့ဆိုကြောက်တုံးနေလဲယူလာခိုင်းနေအမျိုးမျိုးသူတို့ကိုပြပေးမယ်လေသူတို့ဟာဖခင်ကိုမအောင်မေမိတ်ဆွေဘလို့ပဲဖခင်ခင်ကကျမတို့ကိုသူ့ကိုတတိယဖို့ဝတ်တယ်အမျိုးမျိုးရှိအောင်မှာကျမတို့ဆိုရင်เนาะပွဲတော်ရှိတယ်เนาะကျမတို့အပတ်စဉ်ဖခင်ကြောင့် service တွေရှိတယ်ဘလို့ဝတ်တယ်ဘလို့ပဲရှိရှိ တဲ့မှာတာဝန်ရှိတာဖြစ်တယ်။တဲ့မိသွားနိုင်တယ်။ဖခင်ကိုနေ့တိုင်းမှာအောင်မေမယ်လို့ဆုံးဖြတ်ချက်ချဖို့လိုအပ်တယ်။ဖခင်မကောင်းတာမဟုတ်ဘူး။ဖခင်မတက်နိုင်တာလည်းမဟုတ်ဘူး။ဒါပေမဲ့လူကိုကတတိမရတော့တာ။အဲ့ကျွန်တော်တို့အဲ့ဒီအပြစ်ကနေဝေးပါစေ။ Amen. Payada king go the di maya jin apyan ni we ba se. She u mye ta re yo jin ga ni we ba se. Payada king ha amye na kao mye ke re, kao mye ne re, kao mye o me so ra go amye na the di ya de du re phit ba se. Tho ya go mye na chi mwa ne du re phit ba se. Amen. Patakha poe ha ari atwa lu re go phaya pyo re. Remember me. Remember me. I have redeemed you. Phaya ga nga di tin lo ke nok khe de. Phaya ga pyo re nga ta di ya ba. Da me me twa de tharo. Me twa de ka phaya khen tharo acha tai da ba lu re lat the yo at lai ya. Da me tit yauk de kha ma le Yesu Christ do jwa la de chein ma le tharo tai da ba ta re lat the ma au chauk chin khan ya de chein phit de. ကျတော့အဲ့ဥစ္စာကောင်းတဲ့ပတ္တခါအချိန်ကိုကျမတို့ပြန်ပြန်ကြည့်တိုင်းမှာဆိုရတဲ့မင်းနေအုပ်ချုပ်တဲ့အချိန်နေဖြစ်နေဆိုတော့ကျမတို့တွေ့ရတယ်အေဂုရုပြီမှာလဲဖာရောယေရှုခရစ်တော်ခေတ်ကာလမှာလဲယောမအင်ပါရာအုပ်ချုပ်နေတဲ့အချိန်ဖြစ်တယ်အဲ့ဒီမသက်ကပတ္တခါပွဲကိုခဏလောက်ကြည့်ရအောင်အဲ့ဒီမသက်မှာယေရှုခရစ်တော်ကတရက်မှာရှင်မသက်ခရစ်ဝင်ခန်းကြီး 22ရောက်တဲ့အခါအဲ့ဒီနေ့ကအားလုံးလည်းသိတယ်နော်ရှင်မသက်ခရစ်ဝင်ခန်းကြီး22ကယေရှုကားတိုင်းမတက်ခင်တပတ်အလိုပမ်ဆန်ဒေးဖြစ်တယ်ကျွန်တော်ပြီးခဲ့တဲ့တနင်္ဂနွေနေ့ရလို့မျိုးနေ့ရပတ်တခါပွဲကာလအတွင်းဖြစ်တယ်ပတ်တခါပွဲ9ရက်စားရတာဖြစ်တဲ့အတွက်အဲ့တော့ပမ်ဆန်ဒေးမှာယေရှုခရစ်တော်ကယေရုရှလင်မြို့တွေကိုမြင်းလေးကိုစီးပြီးတော့ဝင်လာတယ်ဒါလည်းသူတို့ရဲ့ပရိုဖက်
lure amyaji ga chozo jare. Tan luin kade go yubiro chozo jare. Tare a wood de go chupiro chozo jare. Jamane do jia. Shimada kore kaji na sate ange chaukane goma. The bear already toa yue a maino a time pew the pin. Nimane migale go. Song K. Ni Jo Woma Miro Owumiago, Tinja Pine, Goro di Siro Mui. A time at the Nyazo Duro di Mimiro Owuko, Lan I Kinjai. A choro di thick guy, thick camyago, coy, Lan I Kinjai. She now like Dodo Achayam Yaroga, Dawe Taro. Ah, Hoshin up Shizidri. Tarapiai, a quin and Jala Ramudo Dudi, Mingala Shizidri. Gong and Bawewe, Hoshin up Shizidri, who Jwejo Jai. Amen. Hoshan up to say that he's a baby ballet. Payanik a quinet jualaro moody. Jualaro mudodu. Ame Payay a quinet jualaro mudodu. Hoshan up shimmy. Piss say that he's a brother. Juijo jarry. Hoshan up to say that he's a usual juijo. The may erima through Joni yare a chinga. A young gown at chin you roma hoba. Yoma embarrassed let out him. Through Yawni, the chain pitted. Idre la lu. Yoma embarra,
အနှင်းငယ်လေးပဲသူတို့အကြောင်းကိုအမီးပြောမယ်နော်ဘလောက်ဆိုးလဲဆိုရင်သူတို့နိုင်ငံမှာရှင်ဘီယင်မရှိရဣသရေလလူတွေကိုရဲ့အထက်မှာထားတဲ့ရှင်ဘီယင်ကသူတို့ယွေထားတဲ့လူပဲဣသရေလလူတွေမှာယေဘုဟိလည်းမရှိရအဲ့ဒီယေဘုဟိကလည်းသူတို့ယွေထားတဲ့လူပဲဣသရေလလူတွေကတော့ဟုတ်တယ်ဒါပေမဲ့ဖြောင်းမတဲ့လူတော့မဟုတ်ဘူးသူတို့ယွေထားတဲ့လူသူတို့ရဲ့သဘောကျယွေထားတဲ့ ဒီတော့ကျွန်မပြောပြချင်တယ်ကျွန်မတို့ဒီနိုင်ငံရေးစိတ်မဝင်စားဘူးလို့လို့မရနိုင်ငံမှာစိုးတဲ့မင်းတွေရှိရဝိညာဉ်ရေးရလည်းအများကြီးထိခိုက်တယ်အခုအမေရိကန်နိုင်ငံမှာပြီးခဲ့တဲ့တလောကဆိုရင်ဘာဖြစ်လဲဆိုတော့ဒီ Congress မှာဒီလွှတ်တော်ညီလာခံမှာဆူတောင်းတာ Reverend တယောက်ကဆူတောင်းတယ်ဘယ်လိုဆူတောင်းလဲဆိုတော့ Amen a woman Amen ဆိုတာဘာလဲ ပြေဆုံးပါစေတော့သူ့ရဲ့ဟေပြဲရဲ့အတိတ်ပဲอ่ะပြေဆုံးပါစေတော့အဲ့ဒါကို तू อ่ะဘာလုပ်လဲဆိုတော့အမေရိကန်နိုင်ငံမှာတဲ့ယောက်ျားမိန်းမခွေးချတာအရင်များလို့တဲ့ပြန်ပြီးညီညွတ်အောင်တဲ့ Amen a woman ဆိုပြီးတော့သူကလုပ်တယ်အဲ့တော့ဒါလုံးဝ nonsense ဖြစ်တယ်အတိတ်ပဲမရှိတဲ့စကားလုံးတစ်လုံးဖြစ်တယ် A woman ဆိုဘာမှအတိတ်ပဲမရှိ woman ဆိုတော့အတိတ်ပဲရှိရ Okay, ကျွန်မတို့ကမင်းကလေးတွေအတိတ်ပဲရှိရဟာလေလုယာဒါပေမဲ့အေဝူမန်ကဘာတိတ်ပဲမှမရှိဘူးအေမန်နဲ့လေရှင်စီကလည်းမလို့အေမန်ဆိုတဲ့အတိတ်ပဲဖျားကိုပြောလိုက်တဲ့ဆူတောင်းချက်တွေပြေဆုံးပါစေတော့လို့ပြောဒါပေမဲ့အဲ့လိုမျိုးအတိတ်ပဲမရှိတဲ့အရာကိုပြောတာဘာလို့လဲ ဒါမဲ့ဘာသူခန့်ထားလဲသိလားနိုင်ငံတော်အစိုးရခန့်ထားတယ်အဲ့ဒီညီလာခံတွေမှာရောက်နေတာသူကကြည့်အဲ့တော့ကျမတို့ဒီနိုင်ငံရေးပတ်သက်စိတ်မဝင်စားဘူးငါတို့နဲ့မဆိုင်ဘူးလို့မထင်ပါနဲ့တကယ်တော့အရန်ဆိုင်တယ်ဘာလို့ပြောလို့လဲကျမတို့ကနော်ဟိုနိုင်ငံရေးသမားဖြစ်ရမယ်လို့ကျမပြောနေတာမဟုတ်စိတ်ဝင်စားဖို့ပြောတာဆူတောင်းဖို့လိုတယ်လုတ်တဲ့နဲ့ကိုယ်တောင်းဝင်ကိုလုတ်ဖို့လိုတယ်တနေ
lies or lemon tweet. And papillas or canani legimaru tweet me alime. Jibrohika payane, mamane, and to papiani lace or canani tweet. Tame, any lum you keep it. Yoma imbara let him up. Pido, either la lurigule, through a lulaswa go away, quim a bee. Then Jome, as a my age, Chamaru Gia cannot my twin yabe, truly, hoshen up his edries or Tamu Loma, no tong tong pia pia jozu jara. I may say at the yabe pite. Need I load a miala? A miabu, no, through need I lolo le miau. Through quimpure a chime. Through the boat to re a chime. Balochine, a soyaga, winning yam of a control load up pite. A coole, Chamaru Gabana and Didi Mara Joni are. Three time mila. A soya, Piajon, him a poya, who COVID 19 jumps with Mamma Poyaro. A soya, Lubala, Way Layamez, or Aloma Nathawa. A choir, him and Niale, Simjin, Elu, Shinny Abbe. Jane Nanny Jarabe. Tomorrow, Jane Nellu meow. Suit down Molure. When you type way when Molure. Church authority, government, as you'd hallo meow. Mene, a soya me, no. A couple de a quaint anna alma wink I am a bodies of money. Let me whip you go away, Chenha. But Lupillo Jamaruga throw a quaint beauty name of a goguay Luyara. And as we know the cuckoo of money with each other. When you am a daha control of her up, said it. A Jamaru Palo Bolule. The chain in my chin and illumiam suit down Molure. Amen. The yaga the zone the coa. When you hear Nepema, a jigging money with it. Through a seat in our gown loop. A little never lara bay. Sara lare kama. The carriage jaw and pitch out with Malang. Chisia gowned bones and never lara. Then may not the pippin me, Luri, Yongji Duri, Lanway Dora, a song day a yard lapid. A Lanway him at the Mabawas in it. Ame, Saram Joe, I am alone, a chulia, Saram Beto Dari. Saram Joe, I am look be dead. Hello, Pamia Lizzo. It really lulli, be name, ave, go, goyame, be name, ape, no temple, go, lalo yaris, we do not the matara. At all, buen it is, or the quim bu be. A near the rope at the car. Buega lapsite, conea galapsite, erica la, or quim bu be, la la la, mino jida look. Tell me, palo, dila. Tomorrow, the mile be and gie kama. Each man double need a cupia chene, no emma.
Terus di temple mah, bahasa leh solution. Di fortress tu leh, no di terdahinji bo. Si leh, kanda terus sautar. Kanda saut biru, eri mah tu lah. Kanda mah mah nyosen leku si. Eri leku ah temple di payment dogu niar. Eri poma seta ayau caw ya lang ni. Nibiru alam niakai nha. Senaji. ย่ากันหาเลยเอามาเราวิบิวคนไปเลยแล้วไม่ย่ากันหาแต่บอกว่าบ้าเลยไม่รู้โยโย่ลอยงั้นรู้เปล่ามาอันนี้ปมเส้นนี้กูเกี่ยอะไรพี่เด้อแล้วนี่พี่อามย่ามาเลยซึ่งอาจจะวันนี้กูมองมาหรอกแล้วอาเซมันเปียบุที่เข้ามาเลยดีรู้ไหมพี่อาจะต้องเต้นเลยหัวเจ้าอะไรเนี่ยเดียวเจ้าอะไร เยล่าเสมาสู้ยังไงล่ะเนี่ยงั้นเราลุยมีอะไรตัวบีล่าสุดอะไรอ่ะสูบีเรไลน์น่าเยล่าสุดแม่มาเรื่อยช่วยอะไรก้าวเนี่ยอะไรมีอะไรใช่โอเคจะมาแต่เราไม่มีเงินใช้ใช่ไหมสู้ยังไงก็เนี่ยก้าวใช้จริงๆเราลุกได้มีอะไรใช่ไหมบ้าจะมาเราตัวเรื่อย intention ยี่เวจะก็เลยน่าเลยแต่ไม่แม่วันนี้ยังมาช่วยตัวอะไรอะไร Idrila luriga, ini dia yang dulu kumpul deh. Hoshin apa sih dari lo dulu aku kumpul deh. Tapi lo kan di kancil lekai, ini orang tak ada jenjang mah. Dulu enji le kencil lekai, aku kumpul deh. Tapi apa mampir ni, kelan ni sahul deh. Tapi lo suyu ada nengai ye cini mah. Idrila luri balong ni le, sahaja pujuh cina no. An yang an ozi akang lah. Dulu ni cuma lo ni tulam di. Jijia, cuma mata kani nasade, angge sanet satoma. Yesus di payah dekhi I bemano do wono mobile, bemano na jauwe do do apaunu gu nentuwe, ngelero duro I komia gu laga, jonga jauno duro I tinya gu laga, tonglero mulya. งาเองก็สู้ตั้งยังเองหูยข้อวัจจะเล่นหูจันทร์จะลาดเลยแต่โน้ดที่ทอเองก็ดมยาดเว้นพิเศษจะพีดกาหูไม่นอนมือฮะจะเล่าในไงพี่จะน่าจีจีตัวมาเสียตัวมาเสียไม่ยังไม่ใช่บุตัวเสียไม่ยังเลยตัวขันหาละมาฮบุสโนมาอิมพาร์คขันหาละตัวมายิบรอยเลยไม่ใช่บุตัวยิบรอยตัวขันหามอยมาอิมพาร์คขันหา วิบิวโกโก้เลยกำลังลุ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 โกโก้ลุไม่ยาวตัวคุณบิวเลยยามาเวโกโก้ลุยาเลยโกโก้เลยใช่มาเลยแล้วเนี่ยเท่านั้นเลยกูยูยูลุดันเนี่ยพี่ตั้มแล้วเราโซนเนี่ยใช่มาบาลุเลยตีละเบย์มันโนเรมาทำยาดเว้นเพี้ยนจะมาลุดข้าเลี้ยจ้าลุเชนเลยเป็นวันจันทร์นะพี่ว่าละสู้เลยได้เชนเลยอะสู้เลยได้ทำไมจะมาลุพยายามมาอ๋อมาสู้ลุละยงจีดูเลยแต่ยาหัวจะน่าเท่านั้นละมากำลังน่ามาเท่านั้นบุแต่ยาดเว้นเพี้ยน เสบุรุษพูดเรื่องโคตรมีจ้าอันนี้ใช่เหรอรู้จิเยชัวอันนี้อภิญญาเป็นต้นเอาอันนี้มาการด้วยบุญเนาะโยมาสตาร์เยชัวมาการด้วยเยชัวบาลูเลยตัวเป็นแม่นอนเรื่องเวลาเบี้ยวแต่ฉันยังรู้เยชัวอันนี้มาบาเมียเลยปัทมาอุตส่าห์จะมาดูมาบาเมียเลยส่วนเชื่ออันนี้มาเป็นแม่นอนอันยาวเวดอดูรู้เน้นทั่วเยอะเวลาดูรู้อีกคนยาวกว่ากันจงอันยาวนอดูรู้อีกท่านยาวกว่ากัน ต้องเลี้ยงมือเป็นแม่นออกมาลุยงมือเลี้ยจ้ะปีโร่จงอะไรอย่างเลยบาลูเลี้ยส่วนพัฒนาเนื้อสุดตัวยิบปูโจบุตรอาการในจุฬาเลยพยายามที่จะทำยิบปูโจไม่ยากเลยแต่ไม่เลยอันนี้ปูโจเรื่อยยากเลยจงอะไรเป็นปูโจแต่แกนั้นพยายามกับปูโจใครนะตัวเรนัวเรอะไรมาไม่ใช่มาเวโคจงอะไรส่วนน้าสงสัยแต่ไม่ตัวบาลูเลยดีละโคจงอะไรเป็นปีจันนะ รู้บาลูเลยส่อปปปปปปตัวเด็กนี่เนาะมีอะไรที่เดียวนี่ตลาดอะไรเช่นยัวอะไรที่เดียวนี่ตลาดขยะยังเวรอนัวร์กังสวยลาละเป็นแม่เนี่ยเด็กเสียดกังสวยลาละเป็นแม่เด็กนี่พยายามตัวเย่เอ็มมาชีเร่อเทเร่กันเนี่ยกังสงกังสงเวรกันเนี่ยติดเตี้ยเลยกันเนี่ยบริโภคตัวเลยจีชัวเร่ปิวชัวเร่นอดีกังว่าต้นนี้จ้าเนี่ยพัฒนาไปนี้จ้าพยายามมาเปย์โบสูบีโร่แต่แกก็อาศัยทบีโร่ตัวปิวชัวเร่ อยากกูโลจนะพยายามอารมณ์อยู่อาการโลจนะแต่ไม่ตัวบาลูเลยดีละอารมณ์นี้เนี่ยเป็นมันโนชิมาจงยาวจงอะกูก้าวไปจ้าละเพื่อนที่เป็นมันโนเทมาบาปเช่นนี้เลยส่วนที่
cuma orang lain dia mama bapa sih ni. Acho yang cedul ni, tatah tatah, ayam tu boleh jah. Bobo bapa luar abe tu boleh jah. Tatah Facebook kan ni, pelajar luar ada mahu, nathang luar ada mah, eh biro nathang. Aku eh ni luar, nang daya ba, yang ta, ame, ah, tatah aku ini tatah. Tanya tapi tetap cendera, na so eh biro, eh mati mama cuma roti ya kosi cendera lamde, mahu bawa na, dia macam luar, ayam tak jual bawa, hallelujah, payah ayam cendera luar, pilih melu cuma yongji ye, alam lelal san san ye, na tahu ni jalan melu yongji ye, amen, amen, cuma pion ya na, di mana, itu lelal luar, apa pihak ku, cuma pion pihak, terus jiba, terus aci ni ni apa macam so ni lah, lama asal macam pihak ku, not fine, okay, dah memelih. Terus jenal, asambienya. Terus ye, wibu kau kau cuci lai, lousy, lousy zobal. Ba mau mahu dah. Payah ada kan lama lama kene pungsan. Payah biar demi aduan, minum kulo ni demi aduan pungsan. Kalau je cuma rakau kau ayah hula bintana, ngan terni terkang ngan payah jumpa, ngan long ni dah be. Kami payah kan biar demi aduan pungsan, payah lama kamu. Ada cuma rodi, kau ye. Kau gue je atau dia ni sense puyan terlalu ada. Cuma lo kau gue cuma biasa nanti ni le soye. Penia mama asam biru. Kau gue cuma itu dah lalu biasa nanti. Apa yang cene itu apa dia lebo bersenja. Tapi kalau turun ni payah ni jari satu iya. Lama asam biru. Tapi tahu tak apa pun be. Bro, hari ni masih le je perahu dia le balu le. Kena rumah biru le. Yoma embarakan hari ini berhenti dia. Siapa yang ram lalu lagi? Pihak jauh ni mah, balu le. Adik ke mah, ubah mah subah tu jongga tegangga. Kena dolar lalu biar le, soye. Terus ka, nasangat, kena sangat dolar lalu ni terus biaya mah. Mati yang lalu pihak, mati yang muri ka. Apa yang mah bersiram, ho, pihak jauh ni tiaw lah. Yongji duri ni tiaw lah. Bimman ori tiaw lah. Pelulu le, ini lulu ya. Yesus itu hoshan apa sih dari hoshan apa sih dari lama ro awal eh. Ame payah jauh ni maro hoshan aku yudi re ayat kuma mesti ubi le. Where is your action? Tengen letui long ni lah bal eh. Cholu ya apa orang ayang kau me. Ame letui balong ni le. Apa orang kau ni luah cuci kah mam. Hobu letui lulu le luah bercuci kah mam. Jangan sama le Yesus apa pula, tanah yang sihir, dia akan apel lop melop pula pula songjar rom lop, dia akan melop bulop pula pula songma lop de, tapi berdua pangen segu cina si de le, lop melop pula melop de luah, cina si bu, melop bu pula pula degil lop de luah cina si la, hoshan apa si de riro pula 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 nak dapat jado, tu kau tak balu pula le, eri luar bepsi de, yang Yesus ati tu kau tu belu ya lat heu matu ma anah mule, jangan sama pula. Eh, cuma lo di luar eh, acai atas sembuh mahal. Luar eh, holuah macam lo di luar macam lo tenseh senye boleh mahal. Holuah ngah di luar biar di luar kanza boleh mahal. Elo Yesus ha, kau masai bu. Luar itu ko hoshan apa sih dari lo biar lo bangun lagi memang doa. Yesus ha ti de di luar ha, apa maro asimpi me, bimana nore ma tuaji lai ba. Alung ha asimpi de lo lani lah, bi mahal bula. Kore, si apa zon akang. Terus wele, lama akang suela ama solo, kini mata dalu, jomia, lode, perlu ma payah dengan jomia ma bebane. Alungwe teres so jomia terjatuh suai ma tebane. Amnya nama yode le nalung dana beba. Kau le cempia bezi, sole cempia bezi. Ame aku cuma repiah jom meyau la naya bu. Soya dia tenja so apa itu hari, tapi melai cuma ru selapiru sudah ni apa pilih, pihak dekai apa ka baby koro gogo ni ni ya yau cene, pihak yang biar pun mas soya ni lumiu mah pihak bazine, amen, pihak yang biar pun cing baby ru lari tu, apa ka baby ru gogo cene tu, pihak bule, mau ni cuma ru pihak yang ni cuma mau, di maji, baik mana apa pihak ni, tapi ni aduan lu pihak ni. Payah jauh lo pun, bayi mana lo pun, bayi mana ni matura bila wanai zia kau ni. Cuma lo le payah jauh lo pun, biro payah jauh ni matura bila wanai zia kau ni. Luar itu tahu tak tapi dah bersyarat. Wei lo melarar lo, semua biar lo lo, lo cint alon yar,
ไม่รู้เช่นเราบาร์คุมาลูลูไม่อยากอุปเชตเลยจมารู้ดิมันกันเนี่ยปงสันเนี่ยพยายามเองดูกูลาบุยันลูอะไรจีบ่าแต่เราในงานด้วยมาเปียตนาชินีได้เรามาพยายามมาเชิงกับจมารู้เอลูมีอุปเชนีลูไม่อยากแต่เราเปียตนาชีด่าปูบิสักกับปูเชตเปียวว่าจมารู้ดิปูสักกับปูเชตอเมปัตตะข้าวสวาบาลเลยปูสักกับปูแต่เราเปียนี่ละจมารู้ก็ ปูนี้ตัวผมโหปูสุดดาวหมดปูเป้ผมพี่อะไรอเมพยายามกันจะเล่าเก่าเมียตาปูเป้ผมพี่อะไรนู่นเนี่ยเป็นมหัศวุลเล็ดด้วยพี่อะไรยุ่งจีดูริกาสุดดาวเชื่อมาอาโยตัวจ้าแค่เคยได้เจอเองอาโยเลยเจตนาเรื่องเจออาโยเลยยันดูว่าเราลุ่มโหตุช่วงนี้พี่จะนั่งดีพี่จะสับปีลงเนี่ย จมารู้เลยพี่เรียดีพี่สิไม่ยาดีดีพี่สิไม่ยาบูโลจมารู้ไม่เปลี่ยวโลยามะไม่ยาดีดีพี่สิสับปีพยายามเข็นสีลานี่บูพี่เลยจมารู้อันนี้ไงเลยเปลี่ยวเปลี่ยวเช่นเลยกบามาพี่เปลี่ยนนี่ลานี่เนี่ยยงจีดูเนี่ยเป็นเล่าดาวเวนชีเดเลยส่วนจมารู้เปลี่ยวเปลี่ยวไหมเนาะยงจีดูมาเป็นเล่าดาวเวนชีเลยแต่เอาเสียมาโลจมารู้ไม่เปลี่ยวอะคุณจิชูนี่ยงจีดูได้อะกบามาพี่เปลี่ยนนี่ลานี่เป็นเล่าดาวเวนชีเลยส่วนจมารู้อันนี้ไงเลย
တ်ဆိုင်တာတွေဖြစ်တယ်။အီဂျစ်ကတဲ့တမိနစ်တိုင်းမှာနော်တန်ဘလောက်400တန်400ဒေါ်လာတန်400သူကရှုံးနေတယ်တဲ့သူရဲ့ stock market မှာအီဂျစ်ကဒေါ်လာတန်400ရှုံး။ဘာလို့လဲဆိုတော့သူရဲ့ဒီသင်္ဘောကြီးကဒီပင်လယ်မှာဖြတ်တဲ့အခါမှာတနေရာမှာသွားပြီးတော့တင့်နေလို့ဖြစ်ကျွန်တော်အဲ့ဒီသင်္ဘောကုမ္ပဏီကတော့ China company ပေါ့နော်သူကအဲ့တော့အဲ့ဒါကဘာဖြစ်စီလဲဆိုတော့ Egypt ရဲ့စီးပွားရေးပျက်စီးပြီးတော့ကမ္ဘာနိုင်ငံအသီးသီးမှာကုန်သွယ်မှုစနစ်တွေရပ်တန့်သွားစေ။အဲ့တော့အားလုံးကြတာပေါ့စီးပွားရေးကရေနံပါတယ်၊ oil ပါတယ်၊သစ်သမောကြီးကအကြီးကြီးပဲ။အဲ့တော့ဒီသမောထဲမှာအကုန်ပစ္စည်းတွေပါတယ်။ဒါပေမဲ့ဘေးနိုင်ငံမှာပို့လို့မရတော့အားလုံးရဲ့စီးပွားရေးတွေကျဆင်းစေ။စီးပွားရေးကဆိုင်။ဒါပေမဲ့ယုံကြည်သူတွေအဲ့ဒါကိုငါနဲ့မဆိုင်ပါဘူး။နောက်ဆုံးကိုအိတ်ကတ်ထဲကမထိခိုက်တဲ့ွေကျွန်တော်တို့ကစုမတအောင်မြန်မာပြည်မှာနှစ်ပေါင်းများစွာတိုင်းရင်းသားတွေနှစ်ဖိနှိပ်ခံရတယ်။ဒါမဲ့ကိုအိမ်မထိခိုက်တဲ့ွေကျွန်တော်တို့စုမတအောင်ကြ။နောက်တစ်ခုကျွန်မပြောပြမယ်နော်။အခုဘာဖြစ်လဲဆိုတော့ဒီကဘာမှာဒီ Nike ကုမ္ပဏီကသူတို့ကတော့ထုတ်တာမဟုတ်သူတို့ကတော့သူတို့ရဲ့ဒီ Nike Air ပေါ့နော်ထုတ်နေကြ Nike ဆိုတော့သိရမလားဖနက်အဲ့ Nike ဖနက်ကသူတို့ Nike Air ဆိုရယ်ဖနက်ကိုထုတ်တယ်။ဒါပေမဲ့ company တခုကနေပြီးတော့အဲ့ဒီ Nike ဖနက်ထဲမှာမပါလို့လေဆိုတော့သူတို့ရဲ့ staff တွေအသွေးကိုထည့်ပြီးတော့ဖနက်ရဲ့ဒီခြေဖွားမှာပေါ့နော်။သွေးစက်တစ်စက်ကိုထည့်တယ်။ပြီးတော့အဲ့ဒီမှာစာတန်ရဲ့လက္ခဏာဖြစ်တဲ့ဒီကြယ်ပေါ့နော်။ကြယ်ကိုသူတို့ရဲ့ဒီ pendant အနေနဲ့လုပ်ပြီးတော့ဖနက်မှာသူကထည့်ထားတယ်။ဒီ rapper တယောက်က American rapper တယောက်နဲ့ဒီ brand နဲ့ကစာချုပ်ချုပ်ပြီးတော့ဖနက်ကို666ယန်ဆိုကျန်းစာနဲ့အတီးကြเนาะထုတ်ပြီးတော့နာမည်ကပါလဲဆို Satan shoes เนาะအဲ့ဖနက်ကိုထုတ်တယ်သူဖနက်တရံဒေါ်လာ1080ရှိတယ် ringgit 4000ကျုံเนาะ4500 5000နီးပါးပေါ့ဖနက်တရံ666ယန်ပဲထုတ်ဘာလုပ်တာလဲစိန်ခေါ်တာစာတန်နီလမျိုးစုံနဲ့စိန်ခေါ်တယ်စီးပွားရေးမှာစိန်ခေါ်တယ်နိုင်ငံရေးစိန်ခေါ်တယ်ကြည်ဒီအမှုပညာအတိုင်းဝိုင်းနေဆိုရှယ်မီဒီယာအတိုင်းဝိုင်းမှာစိန်ခေါ်တယ်လူငယ်တွေများစွာဒီ rapper တွေကိုသူတို့ရဲ့နော်တကယ် idol လို့သူတို့ကကြည်နေကြတာဆိုရှယ်မီဒီယာပုံဝင်ကြမှာလဲစိန်ခေါ်တယ်အမျိုးမျိုးပုံစံနဲ့စိန်ခေါ်တယ်ဖျားเจ้าတွေမှာလဲစိန်ခေါ်တယ်ခု COVID-19 နဲ့ဖျားเจ้าတွေပိတ်ရဖွင့်ဆိုမှပြန်ဖွင့်ရဖွင့်ရလဲလူဘလောက်ပဲဆိုတာရှိတယ်ဘလို့ဝိပုကိုကိုွယ်လို့မရခုံလို့မရတယောက်နဲ့တယောက်ကတ်လို့မရလက်နဲ့ထိပြီးနှုတ်ဆက်လို့မရဟဲယုံကြည်သူချင်းစုဝေးပါတယ်ဆိုမှအဲ့ဒါတွေဘာတစ်ခုမှမလုပ်တော့ဘလို့လုပ်ကြ shopping mall တွေတွားကြည့်လိုက်ဟိုမှာဖက်နှမ်းမတက်အားလုံးကြက်ပိတ်သိမ့်တာဖခင်เจ้าမှာကြောက်တယောက်နဲ့တယောက်ထိလို့မရဘလို့ SOP လဲတော့ကျွန်မလည်းမသိ shopping mall တွေမှာလူတွေကြက်ပိတ်သိမ့်လို့လို့ကူမလားမကူမလားဘာမှတော့မစဉ်းစားတော့တဲ့ဖခင်เจ้าမှာတော့ရဲတွေဝင်ဝင်စစ်တာအဲ့ဒါကြည့်ပါဘာတွေ
ဖြစ်နေသလဲဆိုတော့ကျွန်တော်ကဘာကြီးရဲ့ကျွန်တော်တို့ဒီအရာအလုံးယုံကြည်သူတယောက်အနေနဲ့သိဖို့လိုတယ်မသိရင်နောက်ဆုံးသိအိတ်ကထိမှတမိသားစုထိမှကိုယ်အိမ်ကိုထိမှထားဆူတောင်းမယ်ဆိုနောက်ကြသွားတယ်နောက်ကြသွားလိမ့်မယ်အကျွန်တော်တို့ဒီကဘာရဲ့ကိုကြည့်ပြီးအများအားမှာဆူတောင်းနေဖို့လိုတယ်ကိုယ်အတ္တတော်ပိုဆက်ကနေဖို့လိုတယ်တန့်ရှင်းစွာအသက်ရှင်နေဖို့လိုတယ်အခုတဲ့ကဘာမှာဘာပေါ်လ
ံလေးဖြစ်တယ်ဘာလို့ဆိုတော့သူကခရစ်ယာန်နိုင်ငံဟုတ်အဲ့တော့ဒါမဲ့ American နိုင်ငံရဲ့ဒီ Bible Society ပေါ့နော်ဒီ Bible Society United Bible Society ဖြစ်မယ်အဲ့တော့အဲ့ဒီဒီကျမ်းစာအုပ်တွေကိုဝေတဲ့နေရာကဘာပြောလဲဆိုသူတို့ထုတ်တဲ့ကျမ်းစာတွေကဘာမှပုံနှိပ်တာလေဆိုတော့တရုတ်ပြည်မှာပုံနှိပ်တာအဲ့ဒီတရုတ်ပြည်ကဘလောက်ထိပုံနှိပ်လဲဆိုတနစ်တနစ်ကို100 million ရဲ့တဝက်ပေါ့ 50 million ကျန်းစာအုပ်ထုတ်တယ်အဲ့ဒီကုမ္ပဏီတစ်ခုတည်းရနေပုံနှိပ်တာเนาะ 50 million ကျန်းစာအုပ်ပုံနှိပ်တယ်တမိနစ်တိုင်းမှာကျန်းစာအုပ်80ပုံနှိပ်ပြီးတော့ကမ္ဘာနိုင်ငံအသီးသီးကိုဖြန့်ဘာဖြစ်လို့လဲဆိုအဲ့ဒီ technology ကအမေရိကန်မှာမရှိဘူးအခြားနိုင်ငံတွေမှာမရှိဘူးတရုတ်ပြည်မှာပဲရှိတယ်အဲ1နေစရာကောင်းတာပါလေဆိုတော့အဲ့ဒီပုံနှိပ်ဖို့အတွက်ပေးလိုက်တဲ့ပတ်စံတွေအားလုံးကအစိုးရရဲ့အခွန်ထဲကိုရောက်ပြီးတော့ကွန်မြူနစ်နိုင်ငံဖြစ်တဲ့အတွက်ခရီးရန်တွေကိုပြန်သတ်တာအဲ့ဒီပတ်စံတွေနဲ့ကြည့်ပါလူတွေကမသိဘူးအော်ငါတို့ကဒီနိုင်ငံအဆင်ပြေပါတယ်ဝေလိုက်လေဘာမှမဖြစ်ပါဘူးစသဖြင့်တော့ကျမတို့ဒီမသိရင်ကိုယ်ပတ်စံနဲ့ခရီးရန်တွေပြန်သတ်တယ်လို့ဖြစ်တကယ်တော့မရည်ရွယ်ပါဘူးမရည်ရွယ်တဲ့အတွက်ကြောင့်လေတို့အပေါ်မှာအပြစ်တက်ရောက်မယ်လို့ကျွန်မမပြောလို့ဒါပေမဲ့ကြည့်ကြည့်ပါဘလောက်ထိလေစားတတ်လဲလောကကြီးမှာဘလောက်ထိတရုတ်ပြည်ဟာခရီးရန်တွေကိုတတ်တယ်ဆိုတာသိနေပြီးတော့အဲ့ဒီနိုင်ငံကိုပတ်စံပြန်ပေးပြီးဝယ်နေရတယ်ပစ္စည်းတွေအဲ့လိုပြောလို့ Chinese တွေကိုကျွန်မတို့မုန်းတဲ့နှလုံးသားမရှိဘူးတရုတ်ပြည်ကလူတွေလည်းကျွန်မတို့ချစ်ပါတယ်တရုတ်လူမျိုးတွေကိုတော့ဒါပေမဲ့ခရီးရန်တွေကိုတတ်နေတာကိုတော့ကျမတို့အားပေးလို့မရဘူးအဲ့တော့ကျမတို့သိဖို့လိုအပ်တယ်ကြည့်ကျမတို့ဒီအဲ့လိုကင်းနိုင်သလားဆိုတော့ဟိုပစ္စည်းဆိုလေသူတို့နဲ့ဆိုင်ဒီပစ္စည်းဆိုပြီးတော့တော်တော်များများအရင်ဈေးပေါ်တယ်လေဟုတ်လားမဟုတ်ဘူးလားအဲ့တော့အဲ့လိုဘာမြင်ရတယ်လဲဆိုတော့ဖျားသခင်ရဲ့ကယ်နှုတ်ခြင်းကျမတို့လိုတယ်စီးပွားရေးမှာကယ်နှုတ်ခြင်းလိုတယ်ပတ်ဝန်းကျင်ကြီးမှာဒီလောက်ဆိုးရွားတာတွေဖြစ်နေတာတော့မှကျမတို့ကအစာရှောင်မှုဆိုင်မမရှိဘူးစုမတောင်းချင်ဘူးဖြစ်တယ်လို့နေချင်တယ်ဖះเจ้าကောင်းကောင်းမတက်ချင်ဘူးနှုတ်ကပတ်တော့ကောင်းကောင်းမခံယူချင်ဘူးပိုဆက်ကတ်မယ်ဆိုရယ်စိတ်မရှိဘူးနေချင်တယ်ဆိုရင်တော့ယေရှုကကျမတို့ကိုဆုံးမမှာဖြစ်တယ်ကျမ်းစာထဲမှာပြောပြီးသားဖះသခင်ကမဆုံးမဘဲနဲ့မနေဘူးလေချစ်တော်မူသောသားတို့ဆုံးမမယ်အဲ့တော့ကျမတို့ဒီဆုံးမခံရတဲ့အထက်မှာမပါပါစေနဲ့အာမင်ဖခင်ကကောင်းကြီးပေးလို့ရတဲ့အထဲမှာပါပါစေ။ဟာလေလုယ။ကျွန်မသိတယ်ဒီနေ့နှုတ်ကပတ်တော်အချို့လူတွေကဟာဆရာမရဲ့ကောင်းကြီးပေးမဲ့အကြောင်းလေးပါလေးပဲပြောပါလား။မိတ်ဆွေကျွန်မတင်ပြောရတယ်။ဘာကြောင့်လဲဆိုလို့ရှိရင်တနေ့ကျရင်ဖခင်ရှိမှကျွန်မမတ်တက်ပြန်ရရမှာဖြစ်တယ်။ဖခင်ကပြောဘာဖြစ်လို့ငါလူတွေမတင်လာလဲ။ဖခင်ကကျွန်မတင်လို့တင်ပြီးလို့တင်လို့မလုပ်တာတင်လို့ ਨੇ ဖခင်နဲ့ဆိုင်တော့ပြီဖြစ်တယ်။ဒါပေမဲ့ဖခင်ရှိမှမှကျွန်မသင်တို့ကိုတင်ပေးခဲ့တယ်ပြိုးခဲ့တယ်ဆိုတော့ဖြစ်ဖို့ရလိုအပ်တယ်အဲကြောင့်ကျွန်မဒီနေ့နှုတ်ကပတ်တော်တွေကျွန်မအထူးစက္ကတ်ခဲ့တယ်ကျွန်မဒီမှာရှိနေညီကိုမောင်နှမတွေအတွက်ကျွန်မအထူးပဲဆုလဲတောင်းပေးတယ်ဘုရားသခင်ကျွန်မတို့အမြင်ကိုဖွင့်ပေးပါကိုတကိုစားကြည့်တဲ့ဘဝအနေကိုအစဉ်ပြေဖို့ပဲကြည့်တဲ့ဘဝအနေပဝန်းကျင်ကိုကြည့်ပြီးဆုတောင်းတတ်တဲ့သူတွေဖြစ်စေပါအာမင်အခုကမ္ဘာကြီးမှာဖြစ်ပျက်နေတဲ့ social media မှာဖြစ်ပျက်နေတဲ့အရာတွေကျမတို့ကမ္ဘာနိုင်ငံအသီးသီးမှာဖြစ်ပျက်နေတဲ့အရာတွေအားလုံးကကျမတို့တက်ဆူတောင်းဖို့လိုတယ်သတင်းဖတ်ဖို့လိုတယ်သတင်းမှာပဲစိတ်ဆိုးပြီးပြီးသွားမှာမဟုတ်သတင်းအတွက်ဆူတောင်းဖို့လိုတယ်အပြောင်းလဲရယူဖို့လိုတယ်ကိုတက်နိုင်တဲ့ဘက်ကနေပါဝင်ဖို့ရန်အတွက်လိုအပ်တယ်ပိုဆက်ကပ်ဖို့ရန်အတွက်ဖြစ်တယ်အာမင်ကဘေးတစ်ခုခုကြုံပြီးတိုင်းမှာအခက်ခဲတွေတစ်ခုခုလွန်မြောက်တိုင်းလွန်မြောက်တိုင်းမှာကျမတို့ဒီပိုဆက်ကပ်ဖို့ရန်အတွက်ဖြစ်တယ်အဲ့တော့ကျမမေးချင်တယ်ဒီနေ့တင့်ရဲ့ဗိမ္မာန်တော်ကျမတို့ရဲ့ဗိမ္မာန်တော်ကတော့ဖခင်ကြောင့်မဟုတ်ပါဘူးကျမတို့ဗိမ္မာန်တော်ကျမတို့ရဲ့အသက်တာဖြစ်တယ်အာမင်ကျမတို့ရဲ့ဗိမ္မာန်တော်တန်ရှင်းပြီလားယေရှုကိုဒီနေ့မှာကျမတို့တန်ရှင်းပေးဖို့အတွက်ပြောရအောင်
ကျမတို့ချို့လူတွေညစ်ညူးနေတဲ့အရာရှိတယ်။အပြစ်တွေထဲမှာပြန်ပြီးညစ်ညူးနေတယ်။ဆွဲလန်းခြင်းအမျိုးမျိုးတွေထဲမှာပြန်ပြီးညစ်ညူးနေတယ်။ပြောပြပြရစေအဲ့လိုမျိုးနေလို့ရတဲ့အချိန်မဟုတ်တော့။ဆေးဘူးတဘူးတွေမပေးပဲနဲ့ဖျားသခင်နဲ့ပတ်သက်ပြီးတက်တောင့်တက်တာဖြစ်တဲ့လမ်းကိုပဲရွေးချယ်နေတယ်။အဲ့ဒီမှာနေလို့မရတော့ကျမတို့ပြန်ပြီးတော့ဆက်ကပ်ရမယ့်အချိန်ရောက်။ယေရှုဒီဘုံတကူနဲ့ဆင်းကြွလာတော့မှာ။အဲ့ဒီမသိ27မှာလိုပဲယေရှုကမြေးလေးကိုစီးပြီးတော့သင်တို့ရဲ့အရှင်ကကြွလာတယ်ရှင်မင်းကဲတော့ယေရှုဒီကြွလာတော့မှာဖြစ်တယ်ယေရှုခရစ်ဒုတိယအချိန်ပြန်ကြွလာဖို့လေအယံကိုနီးနေပြီအာမင်အဲ့ဒီအချိန်မှာပြန်တွေ့တဲ့ခါမသိ27တုံးကလိုမျိုးအဖွဲတွေပဲပြန်မတွေ့ပါစေနဲ့ပြောပါဦးငါအဲ့ဒီအဖွဲထဲမှာမပါဘူးအာမင်ဖယားကဆုံးမတဲ့အဖွဲထဲမှာကျမတို့မပါပါစေနဲ့တကယ်ဖယားခင်ကိုချစ်တဲ့နှလုံးသားနဲ့ပြင်ဆင်ပြီးစောင့်နေသတို့သမီးထဲမှာပါပါစေဟာလေလုယာအာမင်ဖယားခင်ဒီမိတ်ဆွေကိုအဲ့ဒီအတွက်ဒီနေ့မှာကိုကြီးမဆပေးဖို့ရဖယားခင်ကျမတို့ပြောကိုတော့ကျွန်တော်ကျမကိုကယ်နှုတ်ပါဟာလေလုယာ